ချင်းချင်းနေရမေရဲ့ညီယောင်နေတဲ့ဟိုးဝေးအတိတ်ကိုပြန်လဲကငတ်တန်းတလို့ဒေသနာပရိသတ်များအားလုံးမင်္ဂလာပါရှင်ဖြူဖြူနဲ့ဒေသန်သားနဲ့ပထမဦးဆုံးလက်တွဲခဲ့ကြတဲ့ထွက်သွားပါတော့တချင်းလေးအပီအခုဒုတိယမြောက်တပုတ်အနေနဲ့နေမရှိဘဲဆိုတဲ့တချင်းလေးနဲ့မိတ်ဆက်ပေးခြင်းပါတယ်နေမရှိဘဲဆိုတဲ့တချင်းလေးကတော့ ဖြူရောအခု2020ဖေဖော်ဝါရီမှာထွက်ရှိတော့မဲ့ဂေါဘရန်ရဲ့ဖြူရဲ့ကိုပိုင်တန်ဆန်ဆောင်တွဲအခွေထဲမှာပါဝင်မဲ့တချင်းလေးတွေကတပုတ်ဖြစ်ပါတယ်ရှင်။အဲနေမရှိဘဲဆိုတဲ့အတိုင်းတချင်းလေးကတော့အဆွေးတချင်းဖီလိုကောင်းမဲ့တချင်းလေးတပုတ်လည်းဖြစ်ပါတယ်။ဒီတစ်ခွေလုံးကို ugly banner တိခတ်ထားပြီးတာဖြစ်တဲ့အတွက်ကြောင့်အခုဒီတချင်းလေးမှာဆိုလို့ရှင်လဲ ugly banner music arrangement ကိုလည်းနားဆင်ရမှာဖြစ်ပါတယ်ရှင်။ဖြူဖြူရဲ့နေမရှိဘဲဆိုတဲ့ကိုပိုင်တန်ဆန်တချင်းအစ်တစ်ကလေးကိုတေးသန်သားအနေပြီးတော့ဦးဦးဖြူဖြူနားဆင်ရမှာဖြစ်ပါတယ်ရှင်။ ဒါကြောင့်တေးသန်သာအပရိတက်စ်ကိုအမြန်တောင်းထားလိုက်ပါနော်။တေးသန်သာမှာတချင်းနားထောင်ပါ။